Facebook မှာ boost လုပ်တာတော်တော်ကောင်းပါတယ်တခြားသောဒီ platform တွေနဲ့စာလို့ရှိရင်လေကျွန်တော်တို့ marketing မှာကျွန်တော်တို့လူတွေလူသိများအောင်လုပ်တဲ့ဒီတခြားသောကြော်ညာ platform တွေနဲ့စာလို့ရှိရင်ဒါပေမဲ့ဟိုကြော်ညာလိုက်တိုင်း Facebook မှာ boost လုပ်လိုက်တိုင်းမရောရဘူးဆိုတာရယ်အဲပြီးလို့ရှိရင် boost လုပ်တဲ့ target မားနေရလားဘာပြင်ရမလဲဆိုတာရယ်အဲ့ဒီအတွက်အဖြေတွေကတော့အများကြီးရှိတယ်ပေါ့နော်အဲ့ဒါမှကျွန်တော်လည်းဈေးရောင်းနေတဲ့သူပဲဆိုတော့ကျွန်တော်စဉ်းစားမိသလောက်ညံမိသလောက်ဟိုဟာအချက်လေးတွေကိုနည်းနည်းလေးပြပြပေးချင်တယ်အဲ့ဒါကတော့ဟိုဟာဥရှင်ဦးဆုံးကတော့ target ပေါ့နော် target ကကျွန်တော်တို့ဒီကိုပြည့်စည်တစ်ခုကိုကျွန်တော်တို့ကဥမာရောင်းမယ်ပေါ့ရောင်းမယ်ဆိုရင်ဥမာအာချောင်းဆိုးပြောက်စည်ပဲထားပါတော့ပေါ့နော်ချောင်းဆိုးပြောက်စည်ကိုပဲကျွန်တော်တို့ရောင်းမယ်ဆိုရင်အာဘယ်လိုမျိုး target ထားမှာလဲပေါ့ကိုချောင်းဆိုးပြောက်စည်ကဥမာရက်စားကျွန်တော်ဆိုရင်ဥတာရက်စားရောင်းနေဆိုတော့ရက်စားဆိုလို့ရှိရင်လူငယ်နဲ့လူကြီးနဲ့ဆိုရင်ဘယ်သူကပြီးတော့ဟိုစိတ်ဝင်စားမယ်ထင်လဲပေါ့เนาะပြီးတော့ယောက်ျားနဲ့မိန်းမဘယ်သူကပို့ပြီးတော့စိတ်ဝင်စားမယ်ထင်လဲပေါ့ဒါကတော့ marketer တွေနဲ့စာလို့ရှိရင်တကယ် business ကိုလုပ်နေတဲ့သူကပို့တည်တယ်ဥမာပြေကျွန်တော်ဆိုရေစားရောင်းနေတဲ့သူဆိုရင်ကျွန်တော်ဆိုပို့တည်တယ်အမျိုးသမီးတွေကပို့ပြီးတော့အဝယ်များတယ်ပြီးလို့ရှိရင်အသက်25ကျော်လောက်တဲ့လူတွေကပို့စိတ်ဝင်စားတယ်အဲ session ကနေ25အောက်ပိုင်းလူငယ်တွေကတလောက်ကြီးစိတ်ဝင်စားအောင်ရေစားတောက်ဖို့အလောက်ကြီးလည်းအထင်မကြီးကြဘူးပေါ့เนาะဒါတစ်ပိုင်းအဲဒါအသက်ရွယ်နဲ့ကြားမှနဲ့ပေါ့เนาะပြီးလို့ရှိရင်အဲ့လိုမျိုးကျွန်တော်တို့က target ကိုချိန်လိုက်တာပေါ့ချိန်လိုက်တဲ့အချိန်မှာကျွန်တော်တို့က target ကမန်တယ်ပေါ့မန်တယ်ဆိုတာကအခုနောက်လိုမျိုးကိုကလည်းရောင်းနေတဲ့လူဆိုတော့ဒီပစ္စည်းတည်းဥစ္စာကိုကျွန်တော်တို့ကတည်တယ်တည်တော့တည်တဲ့အချိန်မှာကျွန်တော်တို့က target ချိန်ပြီးတော့လွတ်လိုက်တယ်ဆိုရင်တော့မှ sales တက်ချိန်တက်မယ်တက်ချိန်မတက်ဘူးက 50-50 ပဲဘာလို့လဲဆိုတော့ကျွန်တော်တို့ချိန်ထားတဲ့ target ကမားတာမဟုတ်ဘူးအမ်ချောင်းဆိုးပျောက်သွားတာလည်းဖြစ်နိုင်တယ်ဗျာတည်လားသူ့မှာဒီထက်ကောင်းတဲ့ချောင်းဆိုးပျောက်စီရှိနေတာလည်းဖြစ်နိုင်တယ်ချောင်းမဆိုးတာလည်းဖြစ်နိုင်တယ်နောက်တစ်ခုက तू อ่ะဟိုဒီ target ထဲမှာဝင်နေပါပြီတကယ်လဲ तू อ่ะ medical နဲ့ပတ်သက် medicine နဲ့ပတ်သက်တဲ့ဟာ तू တို့လည်းတလုံးမှာစိတ်ဝင်စားပြီး तू လိုက်ရှာထားလဲဆိုပါအောင်ဆိုကျွန်တော်တို့ကြော်ညာသွားပြတဲ့အချိန်မှာ तू ချောင်းဆိုးပြောက်နေလဲဖြစ်နိုင်တယ် तू ချောင်းမဆိုးတော့လဲဖြစ်နိုင်တယ် तू ချောင်းမဆိုးနေလဲဖြစ်နိုင်တယ်အဲ့လိုမျိုးကြောင်းရည်များကြီးပေါ့နော်အဲ့ထက်မှာမတခါ तू ဝယ်တော့မယ်ဆိုရင် तू อ่ะတပူပဲဝယ်ချင်တာဗျ delivery ခါနဲ့အဲ့လိုမျိုးအများကြီးရှိတယ်ဗျအဲ့လိုမျိုးပေါ့တကယ်မှာအကြောင်းအရာလေးတစ်ခုကပါလဲဆိုတော့ target ပေါ့အဲ့ target ထားတာလေအဲ့တော့မများဟို target ရွေးပေးပါအောင် target ရွေးပေးပါအောင်ဆိုတာ target ကမန်တယ်ဆိုစီအောင်တော့နောက်ထပ်အကြောင်းအရာလေးအများကြီးရှိသေးတယ်မရောက်ကြတဲ့အထက်မှာလေအဲ့နောက်တစ်ခုကကျတော့ကျွန်တော်တို့ကြော်ညာရဲ့ဒီခြေသားရတဲ့ content ပုံစံပေါ့နော်အဲ့ဒါခုနပြောသလိုမျိုးဟိုလူကြီးကို target ထားတဲ့ boost လုပ်မယ်ဆိုရင်ရေးထားတဲ့စာသားလည်းလူကြီးတွေနဲ့အဝင်ကြကြဖြစ်တဲ့ဟာမျိုးပေါ့နော်လူကြီးတွေနားမလဲတဲ့အသုံးအနှုန်းတွေလူကြီးတွေနားမလဲတဲ့အကြောင်းအရာတွေရေးထားလို့ရှိရင်ဒါကလောကအဆင်ပြေမှာမဟုတ်ဘူးအဲ့လိုပဲလူငယ်ရောင်းတဲ့ပစ္စည်းဆိုရင်လည်းလူငယ်တွေကိုထိထိမိမိတွေဆွဲဆောင်နိုင်တဲ့စာသားမျိုးတွေလိုတယ်ပုံတွေလိုတယ်ခေါင်းစဉ်ဒီကအရေးကြီးဆုံးကခေါင်းစဉ်နဲ့ပုံတကယ်ဒီအဓိကကြီးဆုံးကခေါင်းစဉ်နဲ့ပုံခေါင်းစဉ်ကစိတ်ဝင်စားဖို့ကောင်းရမယ်ပုံကစိတ်ဝင်စားမှုရှိရမယ်အဲ့လိုဆိုရင်တို့ကဝင်ကြည့်မယ်အဲ့ဒါမှမအကြောင်းအရာကပို့ပြီးတော့တို့ထင်ထားတဲ့မျှော်လင့်ချက်ထားတဲ့တို့ခေါင်းစဉ်မှာပေးထားတဲ့မျှော်လင့်ထားတဲ့အရာနဲ့ကိုက်ညီမှုရှိပြီးတော့တကယ်တို့အတွက်အကျိုးရှိတဲ့ဟာဖြစ်ဖို့လိုတယ်အဲ့ဒါကိုမှကျွန်တော်တို့ကမန်ကန်တဲ့ target ကိုသွားပြီးတော့ပြပေးနိုင်ရမယ်ပေါ့နော်နောက်တစ်ခုက budget နဲ့လည်းဆိုင်တယ်။ဥမာကိုက target ထားတာကဟို3,000-2,000လောက်ဆိုရင်တော့ဒေါ်လာ10ကို4လောက်သုံးတာမျိုးကိစ္စမရှိပေမဲ့ကိုက target ကိုကိုယ်စိတ်ထဲမှာစကူမီသလောက်ရွေးထားလိုက်တဲ့အခါကျတပန်းလောက်ရှိနေတာမျိုးဆိုရင်ဒေါ်လာ10လောက်နဲ့ဘလို့မှအဖက်မဖြစ်ဘူး။အဲ့ဒါဘလို့လဲဆိုတော့ကျွန်တော်တို့ကဟိုရေခွက်ထဲကိုရှားထည့်ပြီးလို့ရှိရင်ဖြုံလိုက်တဲ့သဘောပဲ။ကိုကငန်းချင်တယ်ဒါပေမဲ့ရေခွက်ကြီးကရေစလားလောက်ကြီးရေပေပါလောက်ကြီးဖြစ်နေပြီးတော့စားလေးတစ်စောမဲထည့်လိုက်လို့ရှိရင်ငန်းမှာမဟုတ်ဘူး။ဒါပေမဲ့ဖန်ခွက်လေးတစ်ခွက်ထဲကိုစားလားစောထည့်လိုက်တော့ငန်းလိမ့်မယ်။အဲ့လိုမျိုးပေါ့ကိုကလည်းကိုကြည့်တဲ့ target audience က3,000လောက်ပဲရှိတယ်2,000လောက်ပဲရှိတယ်အဲ4,000 5,000ပေါ့ဗျာအဲ့လောက်ပဲရှိတယ်ဆိုရင်တော့မှ10ဖို့4,000လောက်သုံးလို့ရှိရင် target ကလည်းမန်တယ်အဲ budget ကလည်းအဆိုးပေါ့နော်ပြောလို့ရတယ်ပေါ့အဲ့လိုမျိုးနေထားလေး budget ကလည်းရေးကြည့်တယ်နောက်တစ်ခုကအချိန်ကလည်းရေးကြည့်သေးတယ်အချိန်ကဘာလဲဆိုတော့ကျွန်တော်တို့က boost လုပ်တဲ့အချိန်ကတူတူမှာပတ်ဆက်မရှိတဲ့အချိန်ဖြစ်လေဖြစ်နေမယ်အဲသူတို့ online မသုံးတဲ့အချိန်လည်းဖြစ်နေမယ်အခုဆိုရင်ပြဿနာအမျိုးမျိုးရှိတယ်မီးပြတ်တဲ့ပြဿနာရှိတယ် wifi မလာတဲ့ပြဿနာရှိတယ် data တွေဈေးကြီးတဲ့ပြဿနာရှိတယ်အခုနောက်ဆုံးဖြစ်နေတာ VPN ပြဿနာရှိတယ် VPN ကလည်းဟိုရလိုက်မရလိုက်အချိန်မျိုးတွေမီးကလည်းပြစ်လိုက်မပြစ်လိုက်အချိန်မျိုးလူရဲ့စိတ်ချနေမှုစိတ်ခံစားမှုကလူကဟိုစိတ်ညစ်နေတဲ့အချိန်မျိုးရှိမယ်ဗျာဟိုအဲ့လိုမျိုးအတိုင်းအတာတွေအများကြီးပေါ့အချိန်တွေအများကြီးထမှာမှာကျွန်တော်တို့ကဒီ PC ဒီကြော်ညာကိုဒီ target မမှန်ဘူးဒီ budget မမှန်နဲ့ပြစီအောင်တော့အဲဒီလူကဒီချိန်မှာ line မသုံးရင်လည်းကျွန်တော်တို့ကြော်ညာကိုမြင်ရမှာမဟုတ်ဘူး
အဲ့ဒီအချိန်နဲ့ပတ်သက်ပြီးတော့တလဲစားတယ်ပြောချင်တာဟိုကျွန်တော်တို့ဘက်လောက်တာပေါ့နော်ကျွန်တော်တို့ဒီကိုကြောင်ညာကိုလူတွေကိုသူများတဲ့အချိန်ပြချင်တဲ့ဟာပေါ့အဲ့လိုမျိုးကိုရဲ့ business line မှာအဲ့လိုမျိုးကတောင်းများနေလို့ရှိရင်ကိုကခံရတယ်ဥပမာအဖြစ်ကိုကဟိုပီဇာရောင်းတဲ့သူဆိုလို့ရှိရင်အဲ့ပီဇာမှာနာမည်ကြီးတဲ့ပီဇာကုမ္ပဏီတို့ပြီးတော့ဟို food panda ဆိုတဲ့စာသားနဲ့ပတ်သက်ပြီးတော့တအားပစ်လုပ်တယ်ပေါ့နော်အဲ့လိုမျိုးလေးလူတွေကကိုကိုဘက်လောက်ထားလို့ရှိရင်ကိုကကိုပီဇာကြောင်ညာသူတို့ပြပြီးမှကိုကပြအောင်မှာအဲ့သူတို့ပြတဲ့အချိန်မှာလူတွေကတုံးနေတယ်ဟုတ်ကဲ့အဲ့အချိန်မှာသူတို့စိတ်ပျော်ရွှင်နေကြောရှင်မယ်ဝယ်မိတယ်ဝယ်မိသွားမယ်အဲ့ပြီးတော့မှကိုကြောင်ညာသွားပြလို့ရှိရင်လည်းtarget audience မားတာလည်းမဟုတ်ဘူး budget မားတာလည်းမဟုတ်ဘူးကြောင်ကြစားသားမကောင်းတာလည်းမဟုတ်ဘူးအချိန်နေချိန်ခါရောက်ကိုကို sales မဖြစ်တာလည်းဖြစ်နိုင်တယ်အဲ့လိုမျိုးပေါ့နော်အဲနောက်ဆုံးအရေးကြီးဆုံးချက်ကတော့ metric ပေါ့နော်ကျွန်တော်ပြန်တိုင်းရမယ်ကျွန်တော်လုံထားတဲ့အားကိုလုံးကျွန်တော်ပြန်တိုင်းရမယ် insight တွေကြီးရမယ် data တွေကြီးရမယ်ဘယ်နေရာမှာလုံနေလဲဆိုတော့ကြီးရမယ်result က data တွေက result ကကောင်းပြီးတော့ sales မရရင်လည်းပြင်ရမှာပဲအဲ sales ရပြီးတော့ data result မကောင်းလို့ရှိရင်တော့ဆက်သွားရင်သွားပေါ့နော်အဓိက sales ဆိုလို့ရှိရင်အဲ့လိုမျိုးအကြောင်းအရာတွေအများကြီးပေါ်မူတည်ပြီးတော့ကျွန်တော်တို့ဘာလေးပြန်ချိန်ရမလဲဆိုရင်အပေါ်မှာပြောခဲ့တဲ့ content ရခေါင်းစဉ်တွေပုံတွေစာတွေပြန်ချိန်ရမယ်လိုအပ်တယ်ဆိုရင်ပေါ့နော်ပြီးတော့ audience မားနေတဲ့ထင် audience ပြန်ချိန်ရမယ်အဲ budget ကိုပြန်ပြင်ရမယ်အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ကသွားမှအဲဒါအမှန်အကန်ဆုံးအနည်းဆက်ဆုံးလေးကိုရောက်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ပြီးတော့အဲ့ဒီဟာလည်းအမြင်နဲ့မှန်မှာလည်းမဟုတ်ဘူးထမအောင်လေးမယ်ဒီတလားမှာမှန်တယ်အရန်ကောင်းတယ်ဆိုတော့အရာတစ်ခုကဆက်သွားနေလို့ရှိရင်တလားကျော်သွားနောက်တလားလောက်ထိကောင်းမှာမဟုတ်ဘူးနောက်တလားကျရင်အသက်ထပ်ပြင်ရလိမ့်မယ်အဲဒါဆိုရင်တော့ကိုကူလက်ရှိလွမ်းနေတဲ့ campaign ဒီမှာရောင်းမရဘူးလို့ boost ကပတ်စံသားကုန်သွားတယ် sales မဖြစ်ဘူးဆိုတော့ဟိုပြဿနာတွေတော်တော်များများကိုခြုံငုံပြီးစဉ်းစားမိသွားမယ်ထင်တယ်ပေါ့နော်ဟုတ်ကဲ့နောက်ဗီဒီယိုတွေကြာရင်လည်းနည်းနည်းလေးလာမေးတဲ့ဟာလေးတွေနဲ့ကျွန်တော်သိတဲ့ဟာလေးတွေနဲ့ဆက်ဆံမှုရှိလို့ရှိရင်တော့ထပ်ပြီးတော့တင်ပေးပါဦးမယ်ကျေးဇူးတင်ပါတယ်